一岁无买啊，风里未必发啦。brand 高难度的来改进的，谁差用起来，风没有来撇起来都是些。你有没有生意呢？这阵子那困难嘞，一岁无买的生意，来要不得飞快就买嘞。送出去了 brand news 啊，送送这个罗对我打罗，我是跟 mobile show 说了，我是跟那不得的 mobile 的 brand 的东西吧。ဆိုင်ရဟုတ်တယ်ကျွန်တော်ပထမဆုံးဆိုင်မြောက်ဖြစ်ပါတယ်ပထမဆုံးမန္တလေးမြို့ရဲ့35လမ်း905ကြားမှာဖွင့်လှစ်ထားတဲ့ HY Mobile Second Shop ပါလာရောက်ပြီးတော့ကြည့်ရှုနိုင်ပါတယ်ဝယ်ယူအားပေးနိုင်ပါတယ်ဗျာဆိုင်နဲ့ကြာကြာနာနာဖွင့်တာဖြစ်တဲ့ကြောင့်မို့တခုမှမယုံရစေနဲ့ဆိုင်ကိုအချိန်မြွေပြလာနိုင်တဲ့ဖြစ်တဲ့ကြောင့်မို့စကန်ဖုန်းတလုံးဝယ်ယူမှမဆိုအဓိကအမှတ်ကန်ချက်ရှိတဲ့နေရာမှာဓာတ်ရောက်ဝယ်စီချင်ပါလေ software ပိုင်း hardware ပိုင်းအဓိကစစ်ဆေးပြီးတော့ဒီမှာနားလည်ကြကြနဲ့တူတူကိုယ်တိုင်ရောင်းချပေးနေဖြစ်တဲ့ကြောင့်မို့စကန်ဖုန်းဝယ်တော့မယ်ဆိုလို့ရှိရင် HY Mobile ကိုတတိယပေးပါလို့ပြောချင်ပါတယ်ခင်ဗျာเนี่ยปัดตะโล accessory เนี่ยปัดตะโลยางแหวนแหวนราမျိုးလောက်ကျင်နေဆိုရင်တော့ဒီဖုန်းဆိုင်လေးကိုလာခဲ့ပေးဖို့ HY Mobile ကိုလာခဲ့ပေးဖို့ရာ address ကနေပြီးတော့มาဖဖာနဲ့ကိုစားပေါ့เนาะတော့ဟုတ်ခဲ့ပါရှင့်ဟုတ်ဒါပဲတက်มา तू อ่ะပြောပြပါဟုတ်ခဲ့ပါရဲ့လို့ဖုန်းဆိုင်လေးပါတော့ဟိုလာရောက်ပြီးဖိတ်ခေါ်ပါဒီဖုန်းဆိုင်နဲ့ဆိုင်ခွက်လေးကြီးလည်းအများရှိရအောင်နော်အဲဒါကြောင့်မလို့ဒီမှာဖုန်းလေးဆိုတာလည်းတကယ်ရေးသွေးပြီးတော့တကယ်ကောင်းတဲ့ဟာတွေကိုပဲကျင်ပေးထားဖြစ်တဲ့အတွက်ပရိသတ်တွေလည်းအကြိုက်တွေးစီပါပါကျွန်တော်တို့အတိအ main ကတော့ကျွန်တော် HY Mobile ကတော့ main က second အနေနဲ့တွားတာ second ကိုတနင်္ဂနွေလောအတိုင်းတာနဲ့လက်လီလက်ကရောင်းချပေးတယ်လက်ကတော့ကျွန်တော်တို့လုတ်ခဲ့တာကြာပြီ10နှစ်လောက်ရှိပြီလက်လီဆိုင်ကတော့ခုမှဖွင့်လင်းထားတာပေါ့အဲလိုပေါ့ဒီ PC ပိုင်းဆိုင်ကလည်းအမခံရေးရဲဝင်ပေးထားတယ်ကျွန်တော်ကတလပေးထားတာပေါ့စက်ပိုင်းဆိုင်အမခံတလပေးတယ်အဲဒီလက်လီသမားကတော့လောက်ဝယ်ချင်တဲ့လူတိုင်းနဲ့စိတ်ချလို့ရတယ်အမခံတလပေးထားတယ်လုံးဝဖုန်းကို original အတိုင်းပဲမဖွင့်ထားဘူးလုံးဝ all time ပေါ့ခုမှလည်းရောင်းချပေးတယ်အလုံးရောရော့ရဲစေးရှိတယ်အလုံးတန်တန်နဲ့ဈေးပေါ့ဥမာပြောရမယ်ဆိုစကန်အနေထားနဲ့ပြောရမယ် 90% တန်လို့ရှိရင်5သိန်းဥမာဖုန်းတစ်လုံး 90% 5သိန်းဆို99တန်လို့ရှိရင်5သိန်းခွင့်ဖြစ်မယ်
တော့ပုံပုံလေးလေးပြောပြီးမှရောင်းချပေးတာပေါ့ဆေးကတော့အမျိုးမျိုးရှိတယ်ဆိုင်လေးက SY mobile 4 second ရောင်းချတဲ့ဆိုင်လေးပါတက်ရောက်ပြတာတော့ဖိတ်ချတဲ့အတွက်ကြောင့်မလို့တက်ရောက်ပြတာပေါ့နော်မဖိတ်ဘဲနဲ့ဖိတ်လို့တက်တာပေါ့နော်အမကကြချီရဲ့ second ဖုန်းဆိုင်တစ်ခုအနေနဲ့လာရောက်ကြဖို့အတွက်ဖိတ်ခေါ်ချင်ပါတယ်ဖုန်းကလုံးဝယ်ယူတဲ့အခါမှာကိုတက်လန်းနိုင်တဲ့ငွေပမာဏအမောက်မမီသေးလို့အတိတ်ကမုံယူနိုင်အောင်ဒါမဲ့brand ကောင်းတာမျိုးလေးလည်းကိုက်ကျင်တယ်စိတ်ချယုံကြည်ရတဲ့ဖုန်းမျိုးလည်းဖြစ်ချင်တယ်ဆိုလို့ရှိရင်ဒီလိုမျိုးဆိုင်နဲ့ကြက်တန်းနန်းနာဖွင့်လာတဲ့ SY mobile ဆိုင်မျိုးလာရောက်ဖို့ဖိတ်ခေါ်ချင်ပါတယ်ကကောရေး SY mobile က phone လေးဝယ်ပြီးပါလားအိုက်တိုင်းနော်SY mobile လေးနောက်ဆုံးချက်ချရဲ့50 promise ဝယ်ပြီးပါလားနော်ချေဝယ်ပြီးအမခံပေးတယ်။ဟိုမှာဘူးဆုံနေကြို။ဟိုစကန်ဘူးဆုံတော့အမခံတလာပေးတယ်။ဟိုမှာဘာကင်နေဆိုအမခံတနည်းပေးတယ်။အဲ့ဒါပေါ့။ဘာကင်ကတော့လက်ရှိကတော့ကျွန်တော်ရှောင်းမီရက်မီပဲရှိရယ်။မော်ဒယ်တော့မဆုံသေးဘူး။အဲဆက်ကြိုးစားပါမယ်။အဲလိုအပ်တဲ့ဟာတွေထပ်ပြီးမှဖြည့်ဆည်းပါပြီ။လက်ရှိကျွန်တော်တို့စကန်လောကမှာစကန်တော့အမျိုးမျိုးလာတယ်ကျွန်တော် refer စကန်လာတယ်လို့ all စကန်လာတယ်လို့အဲဒီ clutch chain လာမယ်အဲလိုနောက်ဖုံး chain နဲ့နောက်ဖုံး chain လာမယ်အမျိုးမျိုးလာတယ်စေးအဲ့ချိန်မှာအပိုင်းပိုင်းခွဲသွားတာဟို refer စကန်တစ်စီး original စကန်တစ်စီးအဲလိုပေါ့နောက်ဖုံး chain တစ်စီးအလုံးရော့ရော့တော့တစ်စီးသူကသူ့ရဲ့ဟိုရခိုင်တုံးနဲ့ပေါ့ကြည့်မှာ 90% တက်မယ် 85% တက်မယ် 99% တက်မယ် 95% တက်မယ်စေးဟိုအမျိုးမျိုးရှိတယ်အဲလိုပေါ့35 lan 0.05 ja ma shi ni 85 ba lo la ba lo mong le ka ro phi twa le phi phi song ni ba bi mong le ka ro le kya ba ka a myai pu pi lo chip pe ja ba au lo ka chama mong le ti ja ka a myai ni pinya lo ti myai chan ma ni le pu pi chip pe ba lo a long le chi su tin ma re lo ti chu ma mong mo ri chama a myai pi ba lo